တည်င်းအချက်လက်တွေဆိုတာကဘဟုတုတ္တမဟုတ်ပါဘူးရလာတဲ့တည်င်းအချက်လက်တွေကိုပြန်လဲအသုံးချပြီးတော့မှရလာတဲ့အတွေ့အကြုံတွေကိုပဲဘဟုတုတ္တလို့ခေါ်တာပါအဲ့တော့ကိုယ်စီမှာတည်င်းအချက်လက်တွေအများကြီးရှိနေပြီမဲ့အသုံးမချဘူးဆိုရင်တော့ဘဟုတုတ္တအဖြစ်ပြောနိုင်မှာမဟုတ်ဘူးလာပါတဲ့အရာတွေကဘယ်တော့မှမပြည့်စုံပါဘူးအဲ့လိုပါပဲကိုယ့်ရဲ့ဘဝကလည်းလှပပါတယ်ဒါပေမဲ့မပြည့်စုံပါဘူးကိုယ့်ရဲ့ဘဝကိုတိုးတက်ချင်ရင်ကိုယ့်ရဲ့အစဉ်အတန်းကိုကိုယ်တိုင်မြင့်တင်ပါကိုယ့်ရဲ့ဘဝကိုကိုယ်တိုင်အစဉ်အတန်းမမြင့်ဘဲနဲ့တော့ဘဝကတိုးတက်မှာမဟုတ်ဘူးကိုယ့်ရဲ့စိတ်ကမမြင်ရရင်မျက်လုံးတွေဆိုတာကလည်းအသုံးမဝင်တော့ဘူးဒီတော့ကိုယ့်ရဲ့စိတ်ကိုမြင်ရတဲ့စိတ်ဖြစ်အောင်လေ့ကျင့်ထားပါဉာဏ်ပညာဘဟုတုတ္တရိနဲ့ပြည့်စုံတဲ့စိတ်ဖြစ်အောင်လုပ်ထားပါတခြားသူတွေရဲ့အမှားတွေကိုကြည့်ပြီးတော့မှပညာရှိတဲ့သူတွေကကြတော့ပြုပြင်နိုင်ကြတယ်ပညာမဲ့တဲ့သူတွေကတော့ကိုယ့်ရဲ့အမှားတွေတဲကတော့ကိုယ်သင်ခန်းစာမယူကြဘူးနှလုံးသားကခါတီးသွားတဲ့အခါမှာရှာကိုယုံကြည်လို့မရတော့ဘူးရက်ဆက်တဲ့စကားတွေကြမ်းတမ်းတဲ့စကားတွေပြောထွက်တော့မင်းဒီတော့နှလုံးသားကိုမခါတီးအောင်ထိမ့်သိမ့်မှုလိုတယ်တခါမှအနိုင်မရဘူးတဲ့လူတယောက်လိုလေ့ကျင့်ပါအမေတခါမှမရှုံးဘူးတဲ့သူတယောက်လိုပြုမှုဆောင်ရွက်ပါဘယ်သူကမှကိုယ့်ကိုဒေါသထွက်အောင်လုပ်လို့မရပါဘူးဒေါသကိုတုံ့ပြန်မှုအဖြစ်အသုံးချဖို့ကိုယ်ကိုယ်တိုင်ဆုံးဖြတ်လိုက်တာပါအောင်မြင်တဲ့မဟာဗျူဟာတစ်ခုတည်းမှာကြာရှုံးခြင်းဆိုတာကိုလေထည့်သင့်နေ။ဘာကြောင့်လဲဆိုတော့ကြာရှုံးခြင်းဆိုတာကိုကအောင်မြင်မှုအတွက်ဗျူဟာတစ်ခုပဲ။စိတ်ငြိမ်းချမ်းပျော်ရွှင်ခြင်းဆိုတာကအောင်မြင်မှုရဲ့လောင်စာစီပဲ။ဒီတော့စိတ်ငြိမ်းချမ်းခြင်းရအောင်ကြိုးစားပါကိုကို confidence လို့ခေါ်တဲ့ယုံကြည်မှုတွေရှိကျင်ပါလားယုံကြည်မှုတွေရှိကျင်နေဆိုလို့ရှိရင်တော့တခုပဲလို့ပါအဲ့ဒါကတော့ကြိုတင်ကောင်းကောင်းမွန်မွန်ပြင်ဆင်ခြင်းဆိုတာပဲစိတ်ရှိခြင်းကဆုတောင်းစားကိုတောင်းရှင်ပြင်ဖြစ်စေတယ်ဒီတော့စိတ်ရှိပါလူတစ်ယောက်ကိုအကဲဖြတ်မယ်ဆိုလို့ရှိရင်သူဘသူတွေနဲ့မပေါင်းဘူးလဲဆိုတာကိုကြည့်ပြီးတော့မှအကဲဖြတ်လို့ရတယ်ဒါကတော့ကျွန်တော်ဒီနေ့ပြီးကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေများသာဖြစ်ပါတယ်ကျွန်တော်ဒီနေ့ရင်းနဲ့မိဆွေတွေဟာလည်းဒီတနေ့ကိုဖြည်းဖြည်းရှင်းရှင်းနဲ့ဖြတ်တန်းရင်းအောင်မြင်ပြောရှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုကြီးလေးအောင်ပါခင်ဗျာ